ဇလန်းလူတွေကတော့ဘယ်လိုကြည့်လဲဆိုတော့မရိုက်ရတာကြတော့ဟိုတော်ကြီးတွေကဇာနစ်တာတွေလည်းရှိတာပေါ့နော်ဒါပေမဲ့ဟိုဇလန်းတွဲတွေကတော့တောက်ချောက်တော့ရိုက်ရှင်းတယ်အခုလုံးလုံးတွေကတော့ရိုက်ဖြစ်နေတာကဟိုအွန်လိုင်းဟာတာအတူတွေပဲပေါ့နော်ကျွန်တော်ဖန်နီကင်းလည်းရှိတယ်လीနောက်ဒီပင်ဟာတွေလည်းရိုက်နေတယ်မိပညာနဲ့ပတ်သက်လို့တော့အဲ့လုံနေပါခင်ဗျအဲတယောက်ချင်းစီဟုတ်တယောက်ချင်းစီပေါ့အပွဲလိုက်ရိုက်တာဆိုရင်တော့အဲ့လိုဇလန်းတူတွေနဲ့အခု group တွေနဲ့ဖွဲ့ပြီးတော့ရိုက်နေတာဟာတာတွေတော့ရှိတာပေါ့တယောက်တည်းလုံရတာကကြတော့အပွဲလိုက်ကြရင်ဥပမာပေါ့အတွဲလိုက်ဆိုရင်နှစ်ယောက်သွားရင်ဟိုတိုင်ပင်ပြီးတော့သွားလို့ရတယ်တယောက်တည်းသွားတဲ့အခါကျတော့ကိုလို့ချင်တာလို့ဟိုလို့လို့လို့မရဘူးပေါ့နော်ဒါရိုက်တာရဲ့ခိုင်းဟိုညွှန်ကြားမှုဟိုကာရိုက်တာမူတည်ပြီးတော့ကာရိုက်တာမျိုးအောင်လုပ်မှုအဲအဲ့အဲ့ဒီတော့ကြွားသွားတယ်အတွဲလိုက်ဆိုရင်တော့ပို့ပြီးတော့အားရတာပေါ့အပွဲလိုက်ဆောင်လင်မှုကတော့ရှိပါတယ်အခုဒီဒီပွဲဆိုရင်လည်းဒါဟိုဝိုင်းလေတို့ပါမယ်ပေါ့နော်ကျွန်တော်တို့ဒီโอเคก็ดาเจลี่တော့ဒီနေ့မပါဘူးကိုတွက်လက်ကတော့ကိုတွက်တက်လည်းမပါဘူးနှစ်ယောက်တော့ပါတယ်စင်ကောင်းများအားစားစစ်စစ်များတဲတိတ်ရှင်မှုဇလန်းလွဲ့များနဲ့ကိုပိုင်ဇလန်းလွဲ့များစွာကို Counter Plus ဆက်ဝင်ယူတတ်တူပြီး TV မှာသာမကဖုန်းတက်ဘလက်နဲ့ကွန်ပျူတာများမှာလည်းတမိသားစုလုံးစိတ်ကြိုက်ကြည့်နိုင်ပါပြီဇလန်းကောင်းများစွာစတင်ရ Counter Plus ဘာ idea စမ်းသစ်တာတော့မရှိကျွန်တော်ရဲ့ပုံမှန်သွားနေကြပေါ့ဟိုရိုးရိုးဒီဘယ်လိုပြောမလဲကျွန်တော်တို့ funny game ရရင်ကျွန်တော်ကဇလန်းတစ်ခုရဲ့ frame လေးကိုပဲယူလိုက်တယ်အဲ့ဒီမှာမှကျွန်တော်ဟာတာလေးထည့်ကြတယ်ထည့်ပြီးတော့မှရိုးရိုးလေးနဲ့အလွဲလေးတွေနောက်ပဲဆုံးအလွဲလေးတွေကိုပဲအခြေခံပြီးတော့ရိုက်တဲ့ဟာတာလေးတွေပဲရိုက်တယ်ကျွန်တော်ကအဲ့လိုမျိုးတော့သွားတယ်ကိုလောစင်မရိုက်ဖြစ်နေဘူးဆိုတာကျွန်တော်မအားလို့သူတို့ကိုတွက်လက်နဲ့ဘုံတိုင်းနဲ့ပေါ့ဆက်ရိုက်နေကျွန်တော်တော့မအားလို့လေးတော့လေးဝတော့အရင်လုံးနေကြပုံစံတော့တွက်တွက်လက်လက်လေးနောက်ပိုင်းအခုမလုံးဖြစ်တော့လေးဝတယ်ဒါပေမဲ့လေးပင်မဲ့လေအခုဟာတာအွန်လိုင်းအတူတွေမှာဘောဓာတွေညီညီတွေပေါ့ညီကိုတွေလို့ပြောလို့ရပါညီကိုမောင်တော်တွေပေါ့ဟောအာသာလူရှင်တော်လေးတွေက group တွေနဲ့ဒီမီဒီယာတစ်ခုနဲ့သူတို့အဖွဲ့လေးတွေဖွဲ့စည်းတွေလုပ်ပြီးတော့အကိုတို့လာရိုက်ပေးပါလားအားနေတယ်ငွေအခကျင်းငွေရမဟုတ်ဘူးဟိုသူတို့ကွန်ဂျီနဲ့အနေနဲ့ရိုက်ပေးနေတယ်ကျွန်တော်အဲအဲ့လိုမျိုးတွေတော့အဲ့လိုမျိုးတွေတော့ရိုက်ဖြစ်နေပါတယ်အခုကတော့ကျွန်တော်တို့အဖွဲ့လေးတွေအခုဇလန်းတူလေးတွေဇလန်းတူလေးတွေကို YouTube ကနေပြီးတော့အများကြီးဆက်လက်ပြီးတင်ဖို့လည်းရှိပါတယ်အဲအဲ့လိုမထွက်လာခင်လည်းအားပေးကြပါအောင်နောက်ပြီးတော့ကျွန်တော်တို့လောလောဆယ်အကက်ကဲကတော့အမှုပညာလုပ်တယ်တေချာကောင်းမှုအရင်လို့မလုပ်ကတော့အကက်ကဲဆိုတော့ရှိတာပေါ့အမေဟိုအရင်တော့နေရတယ်ဟိုကျွန်တော်တို့အရင်တော့အင်တာဗျူးတွေပြေဦးပါတယ်ကျွန်တော်ကြောင်ကြောင်နဲ့မှနေတော့ကြာငှားနေရလीဒီမှာကျတော့အိမ်ပိုင်ဖြစ်သွားတဲ့အတွက်အစဉ်တော့ပြေတယ်နောက်ပြီးတော့နှစ်နှစ်ကျော်သုံးနှစ်နီးပါးရှိသွားပြီပေါ့နော်ကျွန်တော်အခုနေတဲ့အိမ်ပိုင်လေးမှာကျတော့အစဉ်တော့ပြေသားပြူလာပါတယ်နေသားကျလာတယ်ပေါ့နော်အိမ်ငါးကတက်တာတော့ရတယ်ကိုယ့်အိမ်ပိုင်လေးနဲ့ဆိုတော့ကိုယ့်အိမ်လေးကိုဘလို့ပြုပြင်ပြီးတော့ချက်နေနိုင်တိုက်အိမ်လေးလည်းဖြစ်သွားနိုင်တာပဲလေအဲ့လိုမျိုးလေးတော့စဉ်းစားထားပါတယ်အဲ့တိုက်အိမ်ဖြစ်ဖို့တော့ကြိုးစားနေသေးပါ Face Day ပေါ့နော် Face Day Face Day တောင်မှလည်းလာရောက်ပြီးတော့ဝေဖန်ပေးလို့လည်းရပါတယ်ကျွန်တော်အကြံပေးလို့လည်းရပါတယ်ဆက်လက်ပြီးလည်းအားပေးပါအောင်အဲ့ကနေမှကျွန်တော်တို့ရာပတ်စံရှာရတာကိုအခုကျတော့ YouTube မှာဆိုရင်ပတ်စံချိန်ပြီးရှာရတာဟာရှိတာအဲ့လိုမျိုးလေးရှိတော့အဲ့ကနေအားပေးရင်လည်းကျွန်တော်တို့ပတ်စံသမီးကျွေးသလိုပါပဲလို့အဲ့ကြောင့်အားပေးကြပါအောင်လို့ပြောချင်ပါတယ်